ဒီဘုကလေးတွေကိုဉာဏ်ပြင်းဘဂတိမန္တဇက်ကိုဉာဏဇက်ကိုခေါ်တဲ့ဉာဏ်မျက်စိအမြင်ရှိနေတဲ့ယောက်ျားတို့ကလမ်းပြီးတရင်ချာချာကြည့်လိုက်တဲ့အချိန်ခါမှာယေဘွက်တွေကပေါ်လိုက်ပြောလိုက်ပေါ်လိုက်ပြောလိုက်နဲ့တန်နေတယ်။ဒီယေဘွက်တွေတဲ့မှာမြင်နေတဲ့နိစ္စဆိုတဲ့အနှစ်ခိုင်ခန့်တဲ့ဒုဗ္ဗဆိုတဲ့အနှစ်တိတတ်တဲ့တတ္တရာဆိုတဲ့အနှစ်ကိုရှာဖွေကြည့်တယ်ဘယ်လိုမှရှာဖွေလို့မတွေ့ဘူး။ခိုင်မာတဲ့အနှစ်သာရယေဘွက်မှာဘယ်လိုမှမရှိနိုင်ဘူး။အဲ့ဒီယေဘွက်ကိုစံထားပြီးတော့မြတ်စွာဘုရားကဝေဒနာခန္ဓာကိုဟောပါတယ်နော်။ဒေဝမြောခောဘိကဝေယကတိဝေဒနာတိတနာကတ္တပိစုတ်ပန္နာဣဇဒံဝဘိဒဝဩလာရိကဝသုကုမ္ဘဝဟိနဝပဏိတဝယတုရေတန္တိကေဝဇံဘိကုပတ္တတိနိစ္ဆယတိယောနိသောဥပပရိခတိသတ္တံပတ္တတောနိသယတောယောနိသောဥပပရိခတောရိဋ္ဌကင်ညေဝခယတိတုစကင်ညေဝခယတိအတာရကင်ညေဝခယတိကိဟိတိယဘိကဝေဝေဒနာယတာရောဘိကဝေစိတ္တယံတို့ဧဝမိဝကောဤဥပမာအတုသာနှင့်အတိဌာနကတပိစုံပန္နာအတိဌာကပိစုံပန်ဖြစ်သောယကတိဝေဒနာအလုံးစုံသောဝေဒနာတရားသည်၎င်းဣဇ္ဇတံဝဣဇ္ဇတံမူလဖြစ်သောဗိဒ္ဓဝဗိဒ္ဓမူလဖြစ်သောယကတိဝေဒနာအလုံးစုံသောဝေဒနာတရားသည်၎င်းဩလာရိကံဝါယုံရင်ဉာဏ်တိမူလဖြစ်သောသုကုမဝါသိမေနုဉာဏ်တိမူလဖြစ်သောယကတိဝေဒနာလုံးစုံသောဝေဒနာတရားတိ၎င်းဤနာမယုံဉာဏ်တိမူလဖြစ်သောပဏိတဝါမုံမြတ်တိမူလဖြစ်သောယကတိဝေဒနာလုံးစုံသောဝေဒနာတရားတိ၎င်းဒုရေဝဝေဒီမူလဖြစ်သောတန်တိကေဝနိတိမူလဖြစ်သောယကတိဝေဒနာလုံးစုံသောဝေဒနာတရားတိ၎င်းအထေရှိတန်တပ္ပံတို့လုံးစုံသောဝေဒနာတရားကိုဘိက္ခုယောဂဝဆရယဟန်တော်သည်ပတ္တတိဝိပဒနာဉာဏ်ဖြင့်ကြည့်ရှု၏လိဇာယတိဝိပဒနာဉာဏ်ဖြင့်သုတ္တဆိုင်ဆိုင်ကြည့်ရှု၏ယောနိတောနိမလမအဖြင့်ဥပပရိကတိအနိစ္စဒုက္ခအနတ္တဟု၍သုသာဆင်ခြင်းရှုပါသုံးသပ်၍နေလေ၏တန်ထို17မျိုးသောအခြင်းအအဖြင့်ဒီနေသည့်ဝေဒနာတရားကိုပတ္တတော်ဝိပဒနာဉာဏ်ဖြင့်ရှုလျက်ရှိသောလိဇာယတောဝိပဒနာဉာဏ်ဖြင့်သုတ္တဆိုင်ဆိုင်ကြည့်ရှုလျက်ရှိသောယောနိတောနိမလမအဖြင့်ဥပပရိခာတောအနိစ္စဒုက္ခအနတ္တဟုဉာဏ်ပညာတဝင်း၍သုသာဆင်ခြင်းလျက်ရှိသောတတ္တထိုယောဂဝဆရာယံတော်ရဲ့အတိဉာဏ်၌တန်တော်17မျိုးသောအခြင်းအဖြစ်ဒီနေ့ရဲ့ဝေဒနာတရားသည်ရိဋ္ဌကိညီဝအနိစ္စဒုက္ခအတ္တဟုသည့်အနိမမိအခြင်းဤဟူ၍သာလျှင်ခယတိထင်လာ၏ဒုစကိညီဝအနိစ္စဒုက္ခအတ္တဟူသောအနိတရတို့မှစိန်သုံး၍နေ၏ဟူ၍သာလျှင်ခယတိထင်လာ၏အတ္တရကိညီဝအနိစ္စဒုက္ခအတ္တဟူသောအနိတရပါမျှမရှိဟူ၍သာလျှင်ခယတိထင်လာ၏ဘိက္ခဝေစိတ္တယံတို့ဝေဒနာယဝေဒနာတရား၌သာရောခိုင်မာသည့်အနိတရတရားသည်ခေဟိတရားအဘယ်မှဖြစ်နိုင်ရှိနိုင်ပါအနိဝေဒနာတရားနဲ့ရေပွက်နဲ့တူတယ်ဆိုပြီးတော့ဥပမာဆောင်ပြီးတော့ယဟန်တော်ဒီကုမြတ်စွာဘုရားကဟောနေတယ်။ပြီးတော့ပကတိသောရေပွက်ကလေးကိုကြည့်လိုက်ပါခေါင်းကဒဇမုံလာမိုးလိလတို့ရဲ့အဆုံးဖြစ်တဲ့ဒဇမုံလာအချိန်ခါမှာမြေတွေကလည်းတော်တော်နူးနေပြီ။မြေကလည်းမိုးကလည်းတိတံစွာရာသွန်းလိုက်တဲ့အတွက်မြေမြင့်နေတဲ့ပုံမှာမြေတွေကတစ်လဲမှနှစ်လဲမှတစ်ပေနှစ်ပေစသဖြင့်ရေတုတယ်ကလည်းကြီးမားနေပြီ။အဲ့ဒီအချိန်ကမှအပေါ်ကမိုးရေပေါက်တဲ့ကတိထံစွာရွာသွန်းပြီးထပ်မှန်ပြီးရွာသွန်းချနေတယ်။အဲ့ဒီရွာသွန်းချနေလိုက်တဲ့အချိန်ကမှမြေဘွဲ့တွေကဘာကိုအကြောင်းခံပြီးဖြစ်ပေါ်ရတယ်လို့ပြန်ဆက်စစ်ကြည့်လိုက်တော့အောက်ကမြေတုတဲ့မြေကြီးပေါ်မှာရှိနေတဲ့ရေတုတဲ့ဒါကအကြောင်းတကုအပေါ်ကမိုးသီးမိုးပေါက်မိုးရေပေါက်ဒါကအကြောင်းတကုအဲ့ဒီအောက်မှာမြေပြင်ပေါ်မှာရှိနေတဲ့ရေတုတဲ့မှာချွဲနေတဲ့ကဇောဇံလလို့ခေါ်ဆိုအပ်တဲ့မြေမုံနေနဲ့ရောနှောနေတဲ့ချွဲနေတဲ့ရေအချွင်းတက်ကလေးပါရအဘောကနေသွန်ချလိုက်တဲ့မိုးသီးမိုးရေပေါက်ဒီမှာလဲအလွန်အကောက်နေတဲ့ဒုံကံတဲ့ဝါယောထပ်ပါရအဲ့ဒီလိုဝါယောထပ်ကမှုတ်လိုက်တဲ့အချိန်ကမှချွဲနေတဲ့ရေတွေကနေပူပေါင်းလေးတွေဖြစ်ပြီးတော့မြေရေမျက်နှာပြင်ပေါ်ပေါ်လာတယ်ပေါ်လာပြီးတဲ့ချက်ချင်းပြန်ပြောက်သွားတယ်ပကတိသောရေဘွက်မှအဲ့ဒီလိုအကြောင်းတရားလေးကိုစုံကြည့်မှရေဘွက်ကလေးတွေပေါ်လိုက်ပြောလဲဖြစ်နိုင်တယ်လို့အလားတူပဲဝေဒနာတရားမှလည်းအကြောင်းလေးကိုရှိပါတယ်ဝေဒနာရှိတော့မဲ့ပုဂ္ဂိုလ်တွေဒီဘယ်လိုပုဂ္ဂိုလ်မျိုးဖြစ်ရမလဲဆိုတာကိုမြတ်စွာဘုရားကဒီရေဘွက်နဲ့နှိုင်းပြီးတော့ဟောနေတယ်နံပါတ်၁ဝိထုမိယဝိထုယောက်ရှိမှဒီဝေဒနာတွေကပေါ်နိုင်တယ်မိယဝိထုယောက်မရှိရင်ဒီဝေဒနာတွေမဖြစ်နိုင်ဘူးဥစ္စာတော့ပင်စောကာရခန္ဓာ၅ပါးရှိတယ်နေပဲဆိုကြပါစို့နော်
你说，哎，你没有我这样的地方那个，你那边帮忙地心里的，你都在那都发的，这里嘛，那里嘛啥的，这边那边啥的，土里的也都在那都的。你没有我这样心嘛，我那个，阿勇土地阿勇心啊，哎，你阿勇个阿婆个，你东家里的，南家这方恰恰比东家里的，目的目标的呢都的。哎，你阿勇那个第一面。摩尼摩宝这个也念那边个那边也搞来的个我要的过年也给没也念那边嘛嘞阿弟阿爵过来牛年节里呢穿你的也得来批没所以也不可能的包拉的路那就是你没有无处要有可说的无处要这个三样三样别的还有那个那边也搞来的阿清他妈韩大哥你还有那阿弟这个是不是来的反正的阿姨的这个是在北来的而且他们的无人的压力的包拉的多多第一张老的包拉的某的不这就是叫微博无人的压力的那时候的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 时候偷偷不偷看他的偷偷看他的阿婆呢地妈你的为啥呢把的眼睛来的等他个东方金光苗转他看他看最大的等他个五百人都靠把的绵绵看看的现在要多比谁的五百人都靠的为啥等他五百人阿江地亚东古是而你阿江地亚东古天阳比的古人如果要江去的明卡的孤独干净过孤独就成家变的把路的算路的等安路的地了小地的把我能把你安抽的而你路干净过孤独就成来的看你干净个这个你个了吗就不不要看看这里的干净过老比钱那边而你干净这个干净过孤独就成家的不过这个你就不用没干净这个你个了吗拉钱米把那那那种感受这个你干了嘛听来的你干也算也在地角听来的刚刚嘛那边给你没说的那边东过都哭哭哭还用救吧的。而你等看的也算也在地角等看的第二天你在第二天角别多别没了聊的听都没有人当着你的。看到我把有点难的这个去保持那点算也干嘛在地角有难心嘛有难病嘛就别多了。哎算人的地里个干路口吧的你干也算人的地叫这个你干了吗我那个那么多没有这么没有钱吗的你那么这个阿勇有比的我马上跟他说看说比的那么说的家比说家族说的家比的情况吗你马上跟他说有他的阿勇哥哥那些我的不理他的算是的无非那第二个是了比阿勇有家吧的不理他的不会说的这个是了阿勇有的而你阿勇有来的情况吗你不理他的南地亚的先准备为了那里去报的不为南地亚的先准备了为了那里不为南地亚的嘛为了那里报报的所以南地亚的嘛为了那里报的为了为了那里报报的那就是你偷偷还有那个那这个的金刚门是够多的问题是在这里偷偷问题是的报了的报了的为什么呢这个为年他们的人南地人那这样是在这里为了为年的事而你为了为年的先准备了为了那里的事而你为了那里的不如讲去的路没人这个观众感觉就是常给的为啥的那五百单都天然他的正好的感受也顺应在地教的去报那样有个我知道不过的而你修改过身体的讲哪里样记得为啥的那五百单说的说的是的而且确实给你没把人你正好的感觉你为了那里给我们学习内部你也说的是的你也说的可以爸爸爸你等下来看你看你为了那个必须奶奶说的要给报告吧你昂你们将就生的必须我们帮你去吧你说这个就是非常给的为啥的那五百他等下来看你叫你不要嘛可能我把有点难的人听下去不你不要就是非常你的为啥的那五百他等下来看你叫那那干嘛为你那又到了那发达为那块的为啥有点难的听下去不够啊对那个比如说把刚才东方啊对嘛将就生存不过去你帮修的点不过嘛你修过过哪里嘛去吧你说你为了去吧那不然啊对啊将不能再起来说你要没有理解别话他吧呢那么的你要无处有时间那么的阿勇哥你要无处有东方抓了嘛拉比了也看清那么东方
Pada gadi ayam ni adik itu sedap biji. Nampak ni jaroma adik itu jujur jujur tengkar. Wajib ada na ubah dan dekara gangsur ajang dia cinta si jen ajang panjang le biji. Hari ajang le jago asal biu biru. Di wujud dia cinta siapa labung gua mian siapa sebiru mian siapa gak. Iban dia wujud aku bongsan tak biru hot apa le. Hari juga gua cuma bago di Adik naga bisu bangkala doma abis mayu di nanti tesis tadi piam eh, ajaun dia ajaun dia di kolej sendiri jadi tesis tadi piam. Bila urina juga membaca di guru di mab di doa malah ada adain suri. Urina maju ke mab urina yang mian waktu yoga le suka bi pipo mula hula, lude. Urina yang ayam yoga kolej suka bi pipo mula hula, lude. Ini yoga di kolej suka bi yang lelong laut lah tu, lelong laut itu di urina juga membaca di urina ni siapa pandaga. Wenaya siapa pada, tuh wenaya siapa pada doa kita pada. Ani pada dia kan dia bilang, ayunnya adi jago, sedo beli dia. Adve di wenaya cinta siapa, labang gula miang siwa. Lalu dia langsung makan dia bu, adi kan bilu berang kita. Wajar dia nak ubah dari cara kan asal sini, jauh dia di cinta siapa jauh di, adio wenaya usang dia, nanti dia di cinta siapa gula miang siwa, mem mimpi dia cinta jarum ba. Wenaya miang yau dia ko. Ayong yogi yo, wena uzau ni dek di nadiya zuri go, miyazi jami liyar biya adwema ajingri dadai maka sibi biya ni dek dobodi go nyane mi aungji yare, yewadi alo lele miya miya sibi biya dalo, wena uzau ni dek di nadiya zuri ale alo lele miya miya ni sibi biya ni dek, eri sibi biya ni dek dobodi go nyane mi aungji biya ni zalo dunen shure, pijin biya jinsi alize kan liya dek dobodi go nyane mi aungji biya doka lo dunen shure, Membiasi berjaga keimannya darah abdi jadi ada mudah tu boleh jadi guna nama awak jadi orang nada lo jurnal siapa barai. Hari lo siapa yang mesuhi bapak mana? Tada dapat ada ni saya ada yang di do ubah berikan do. Hidup kini wah kaya di do segi kini wah kaya di ada lagi kini wah kaya di. Kini dia berkuai wira ya daro. Dan tu desa jamu do aja apa di ni di wira dia go. Pada do wibadanya si suci lihat si do, nisaya do wibadanya si suci saya si suci lihat si do, yoni do ni malam apa ubah berikat do, nisaya do ke anda dah khususan senyian dong tak cuba lihat si do, tanda do yoga wajar bukoi adinya nai, tanda do sesam yoga aja apa di ni di wira dia di. Lidakin nyewan nisa duka ada duba hudi anima mi acini huwe dalin kaya di telahi. Tuzukin nyewan nisa duka ada hudo. Anni lara rumah seidongyue niri huwe dalin kaya di telahi. Adargin nyewan nisa duka ada hudo. Anni lara bhamya masi huwe dalin kaya di telahi. Bikawe cheta yandu. Wiranaya wiranaya daya nai dharo khaimadhi ane dhara di gahi diya vema phi nai si nai ba ani. Yivane santa jira di wiranaya daya go adega nebido anaga sone ati adinaga viso ba izada vaida sare desa jamyoto achiampe di nite di wiranaya diya di go anisa dugu anada lekhna yedong dantien bido wibata nyane shubi. Eri lo shulege achiankama di desa jamyoto achiampe di nite wiranaya diya Dom, wena yang mian sini ada ayam yuk, mian itu yuk. Wena ni siapa yang sesuatu ini? Alam di nisa juga ada, so dek ni darah rumah. Sedang ni dek, tu bawa dek hutan sini. Lo di lomih awu ibadat nanya pencuba, pencinga nyonya biar, no? Wena kan dah kau cuba nyonya biar, cinga mami asal jaga, dengnya kan dah kau sebiro, hobiannya. Dia dah bi begui gimana, besi memah deti deh besi ni kegalih. Merisi gapan jadi, bingkawi cinta yang doa dia tapi cinta dia negeri boleh loga ubah madika. Di mana nula doi, besi memadai nasung cinta lah nai. Medni kegalin nemu dek cinta galah nai. Medni kegalin nemu dek cinta galah di cinta di dan yang negeri si do. Marisika tanda yadi panda di desa biadong lo yue ni da bi'i. Nui li la du yen nao sung la suro. Wazu la be suja bazu, no? India ye yadi udu chini gu jibido piya hota raba. Ayro, humabi yadi udu ne biyo me suyindo niyong la baun jen lao suja zu, no? Adi baun jen lao ma nigale tibi abu jen bintami.
人生来的情感在了文表你的各个难比的积累的情感嘛你文表你的嘛啊口里露露不离他你的哎你啊口里我没几个人的阿姆公的不够这个难积累没事都行但是要有钱啊哎但是要这个这些些都露你的就没难成功嘛不离到巴蒂亚你在也要你的五百倍的呀就没难成长的呀个这个妈妈的这个娘的这个可说的那么多这个恩怨气都不知道要家的把这些基础里一你在一样自主在在基础里一有你的你们那么二品五八个人可以让你们家的文艺千年修法动作远离里一而你当这个妈的这个娘的这个可的这个恩怨气你的要家就管上品的你悄悄自主在在基础里你们那么基础里继续来讲一听看吧把这里但但但但但但你在亚洲有你的五百倍可多的给你我可以呀都是给你我可以呀他哪里给你我可以呀但都站了亚国把他都继续约你的你在亚洲自主在在继续约你的有你的你们那么二品五百倍可多年比年在文月出山千年联系到站在头部要加以当站台但都站了亚的你的给你我你在都可爱的胡作你打打住吗谁懂于你一回月打脸快一样心里压抑都是给你玩你在都可爱的胡作你们没有心里胡月打脸快一样心里压抑啊那给你玩你在都可爱的胡作你打打把面没心胡月打脸快一样心里压抑哎你当你要给我让你进来这个你当你要给我对对象将你要比你没心里就算十年进来这个所有家也是你要嘛你当你要的你在说的你的你的你的我说的看看的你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 的跟谁你的谁都你的你的爸妈没记得你要留天来的给你啊别可为没人心感呀大家别可为其他人都没人心感呀但你要来大家看嘛的你的你的你的给你啊别没人心心里把你你的你的这么浪费你的没事了看嘛的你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 ဧဝံမိဂခောဘိခဝေယက္ခတိတင်ညာတိတန္တကတပိစုပ္ပန္နာဣဇ္ဇတံဝဘိတံဝအောလရိကံဝသကုမဝဟိနံဝပဏိတံဝဇာတုရိတန္တိကေဝတံဘိကုပတ္တတိနိသယတိယောနိသောဥပပရိခတိသတတံပတ္တတောနိသယတောယောနိသောဥပပရိခတောဒိဋ္ဌကေညေဝခယတိတုစကေညေဝခယတိအတရကေညေဝခယတိဂိဟိတိယဘိခဝေတင်ညာယသရောဘိက္ခဝေจิตယံတောဧဝမေဝခောဤဥပမာအတုသာလျှင်ပဋိဒါနကတပိစုပ္ပန္နာဒိဏကပိစုပ္ပန်ဖြစ်သောယက္ခစီဝိရယက္ခစီတင်ညာအလုံးစုံသောတင်ညာတရားတိ၎င်းဣဇ္ဇတံဝဣဇ္ဇတမူလီဖြစ်သောဗိဒ္ဓဝဗိဒ္ဓမူလီဖြစ်သောယက္ခစီတင်ညာအလုံးစုံသောတင်ညာတရားတိ၎င်းဤနံဝယုညာဏီမူလီဖြစ်သောပဏိဒံဝမုံမြတ်တိမူလီဖြစ်သောယက္ခစီတင်ညာအလုံးစုံသောတင်ညာတရားတိ၎င်းဒုရေဝဝေဒီမူလီဖြစ်သောတဏိကေဝနိဒီမူလီဖြစ်သောယက္ခတိတင်ညာလုံးစုံသောတင်ညာတရားတိ၎င်းအဋ္ဌိရှိခြင်းဤတန်တပံထောလုံးစုံသောတင်ညာတရားကိုပန္တတော်ဝိပဿနာဉာဏ်ဖြင့်ရှုကြည်လျက်ရှုမြင်လျက်ရှိသောနိစ္စယတောဝိပဿနာဉာဏ်ဖြင့်သုတုဆက်တည်းကြည့်ရှုလျက်ရှိသောယောနိသောနိမနာမအဖြစ်ဥပပရိခာတောအနိစ္စဒုက္ခအနတ္တဟုသုဆန်းဆင်ခြင်းသုံးသပ်ရှုပွားလျက်ရှိသောတန်တထောယောဂဝသရပုဂ္ဂိုလ်၏အတိညာဏ်၌တန်တို့တစ္ဆေတမျိုးသောအခြင်းအဖြစ်ဒီနေ့သည်တင်ညာတရားသည်ဒိဋ္ဌိငြိဝနိစ္စဒုက္ခအတ္တဒုက္ခတို့မှစိတ်သုံးဤစိတ်သုံးသောတရားဟု၍တားလျင်ခရတိထင်လာ၏ဒုက္ခငြိဝနိစ္စဒုက္ခအတ္တဟုပြီအတ္တဟုသည်အနှစ်သာရတို့မှခြင်းစိတ်၍နေသည်ဟု၍တားလျင်ခရတိထင်လာ၏အတ္တရကင်ငြိဝနိစ္စဒုက္ခအတ္တဟုသောအနှစ်သာရဗာမျက်မရှိဟု၍တားလျင်ခရတိထင်လာ၏ဘိက္ခဝေခြေတယံတို့တင်ညာယမှတ်သားမှုတင်ညာတရား၌သာရောခိုင်မာသည့်အနှစ်သာရတရားသည်ဂိဟိတိယအဘယ်မှဖြစ်နိုင်ရှိနိုင်ပါအနိဒီတင်ညာတရားပေါ့နော်အတိတ်နာကပိစုကံသတိဖြင့်၁၀တမျိုးသောအကျင့်ဖြင့်ဒီနည်းတဲ့တင်ညာတရားသည်မိမိရှုနိုင်တဲ့အတိတ်ကနေစပြီးတော့ခက်စိတ်ကြီးကလေးဟုတ်အနာကဆုံးတဲ့အထိဒီတင်ညာကိုဥပမှုပြီးတော့ဖြစ်ပေါ်နေတဲ့ယုတ်တရားနှံတရားတွေကိုရှုရမှာဖြစ်ပါလေအခုတော့ဒီမှာတင်ညာကိုဥစားပြီးပြီးရှုတယ်အဲ့ဒီတင်ညာတရားလေးကိုလှမ်းပြီးရှုလိုက်တဲ့အချိန်ခါမှာလဲဒီတင်ညာတရားတွေကဖြစ်ပြီးပြည့်နေတဲ့အနိစ္စတရားတာမှန်တယ်ဖြစ်ခြင်းပြင်းခြင်းဖြစ်အနိစ္စခန္ဓာရတဲ့ဒုက္ခတရားတွေတာမှန်တယ်
မပြည့်စည်ပဲအကျင့်ခဲအခိုင်မာနိဒရာအဖြစ်ဒီနေ့အတ္တမုတ်တဲ့အနတ္တတရားတွေသာမှန်တယ်လို့ဒီလိုဝိပဿနာဉာဏ်ဖြင့်လှမ်းရှုတော့မြင်နေပြီမြင်နေတဲ့သူပုဂ္ဂိုလ်ရဲ့တဏ္ဍာမှာဒီပညာတရားတွေ၌ခိုင်မာနေတဲ့နိစ္စဒုက္ခအတ္တဆိုတဲ့အနိဒရာတွေဘာမှမရှိဘူးဆိုတာသဘောပေါက်သွားပြီအဲဒီလိုသဘောပေါက်တဲ့အစဉ်အထိရောက်အောင်ရှုရမယ်ဒီတော့ဒီနေရာမှာတန်ရက်နဲ့မင်းညာဘယ်လိုကြောင့်တူနေတယ်လို့မေးရင်တော့လောကမှာသာမဟုတ်တာကိုသာလို့အမှန်မှန်နေတယ်သမီးမဟုတ်တာကိုလည်းသမီးလို့အမှန်မှားကြတယ်ယောက်ျားမဟုတ်တာကိုယောက်ျားလို့အမှန်မှားတယ်မိန်းမမဟုတ်တာကိုမိန်းမလို့အမှန်မှားနေတယ်ပရမတ္တသစ္စာတွေကနေပြီးတော့ယောက်ျားမိန်းမပုဂ္ဂိုလ်တ attva သာသမီးဇနီးဆိုတဲ့ဒီအရာဝတ္ထုတက်ရှိအရာဝတ္ထုတွေကိုလှမ်းပြီးဒလီဘဆိုင်ကြီးပါအလုံးကလအမှုန်နေပဲဒီအမှုန်လေးတွေကိုတက်ွဲ့တက်ခွဲ့နိုင်မယ်ဆိုလို့ရှိရင်ယောက်ျားမှလည်းယုံ20နဲ့9မျိုးဆိုကြပါစို့နော်အမျိုးသမီးမှလည်းယုံ20 9မျိုးပဲရှိတယ်အဲ့ဒီယုံတရားတွေဖြစ်ပြီးရင်ချက်ချင်းပြည့်တယ်ပြည့်ပြီးပြည့်နေတဲ့တရားအစုပုံတွေသာမှန်တယ်ဒီနဲ့တစ်ဆင့်ချက်ပြီးတော့မိမိကနန္တရားတွေကိုရှုနိုင်ရင်လည်းဒီနန္တရားတွေဖြစ်ပြီးပြည့်နေတဲ့တရားအစုပုံသာမှန်တယ်ဒီယောက်ျားမိမှာပုဂ္ဂိုလ်တ attva သာသမီးဇနီးစတဲ့ဒီသက်ရှိဝိထုတွေကိုဖမ်းပြီးတော့ပရမတ္တသစ္စာတွေကတက်ခွဲလိုက်လို့ရှိရင်အလုံးဖြစ်ပြီးပြည့်နေတဲ့ယုံတရားနန္တရားခဏငါးပါးသာဖြစ်တယ်အနိစ္စတရားအစုဘုံသာဖြစ်တယ်ဒုက္ခတရားအစုဘုံသာဖြစ်တယ်အနတ္တတရားအစုဘုံဤသာဖြစ်တယ်နားပဲသမီးပဲယောက်ျားပဲမိန်းမပဲလို့ဒီလိုဆွဲယူလောက်တဲ့အချိန်တောင်ရှိသလားမရှိဘူးဖြစ်ပြီးတော့လည်းချက်ချင်းပြက်တယ်ပြင်းပြင်းချက်ချင်းပြက်နေတဲ့ဒီတရားတွေကိုနားပဲသမီးပဲဇနီးပဲမိပဲစက်တဲ့ပြင်ဒီလိုမှတ်သားခင်မယ်ဆိုရင်ထုတ်မှတ်သားမှုဒီမှားလားမှန်လားမှန်နေတယ်နော်နန္ဒကရွှေငွေဆိုတဲ့တဲ့မဲ့အရာဝတ္ထုတွေနှစ်သက်လို့ရှားခွင်းနေတဲ့အရာဝတ္ထုတွေဖန်တလီဘဆက်ကြည့်ပါအမှုန်လေးတွေပဲဗိဓာရှုနေတဲ့ယောဂီတော်ကောင်းတွေကထိုးချင်းကမှအလုံးအမှုန်လေးဖြစ်သွားပါတယ်အဲ့ဒီတဲ့မဲ့အရာဝတ္ထုနှစ်သက်မြန်လို့ခွေရအရာဝတ္ထုတွေကိုဖန်ပြီးတလီဘဆက်နေတဲ့ကလအမှုန်လေးတွေပဲဒီအမှုန်လေးတွေကိုတက်ခွဲလိုက်ရင်တမုံတမုံမှာဝတ္ထဝီအာဘောဒီသောဝါယောအချင်းအနတ်အရတာဩဇာဆိုပြီးသဘောတရားလေးတွေရှင်းခုရှိပါတယ်ကလန်တစ်ခုမှတည်ရှိနေတဲ့ဒီဇောတတ္တနောက်တော့ကလကလေးတွေဆင်ခဲဆင်ခဲဖြစ်ပွားနေတာပဲအဲဒီယုံတရားတွေဥဒ္ဒဇယုံလို့ခေါ်တယ်အဲဒီဥဒ္ဒဇယုံတရားလည်းဖြစ်ပြီးပြည့်နေတဲ့အနိစ္စတရားသာမှန်နေဖြစ်ချင်းဖြစ်ချင်းဖြစ်အနိစ္စကံရတဲ့ဒုက္ခတရားတွေသာမှန်နေမပြည့်စည်ပဲအကျင့်ခဲအခိုင်မာနိဒါရအဖြစ်ဒီနေ့အတ္တမုတ်တဲ့အနတ္တတရားတွေသာမှန်နေအဲဒီတော့အနိစ္စတရားဒုက္ခတရားအနတ္တတရားမှန်နေတဲ့အတွက်ကြောင့်ဒါကရွှေပဲဒါကငွေပဲစသည်ဖြင့်ဒီလိုပြောပြလောက်အောင်တည်တတ်နေတဲ့အချိန်ကာလလေးတောင်ရှိသလားမရှိဘူးဒါပေမဲ့ရွှေလို့မှတ်သားထားတယ်ငွေလို့မှတ်သားထားတယ်အဲ့ဒီမှတ်သားမှုတွေကမှားမနေဘူးလားမှားနေတယ်အဲ့ဒီပုံစံအတိုင်းပဲဥစ္စေတို့တန်ခရကိုရေထင်တယ်တကယ်တော့တန်ခရကရေဟုတ်သလားမဟုတ်ဘူးရေမုဒ္ဒါကိုရေထင်တယ်လို့သာမုဒ္ဒါကိုသာလို့ထင်တယ်သမီးမုဒ္ဒါကိုသမီးလို့ထင်တယ်ယောက်ျားမုဒ္ဒါကိုယောက်ျားလို့ထင်တယ်မိန်းမမုဒ္ဒါကိုမိန်းမလို့ထင်ကြအဲ့ဒီလိုမှတ်သားမှုမှားနေတယ်ဒီတော့တန်ခရကိုအမှတ်သားမှုမှားတယ်လို့သိညာဟာလဲဒီလိုတရားဝါဒီကိုမှတ်သားမှုချွတ်ချွတ်ရင်းရင်းဖြစ်ပေါ်နေတတ်တဲ့သဘောရှိတယ်။ပဂတိသောတန်လျက်ဒီတရားဝါဒီကိုယေမုဒ္ဓါကိုယေလွတ်ခြင်းစေတယ်လို့ဤသင်ညာတရားကလည်းသာမုဒ္ဓါကိုသာလို့သမီးမုဒ္ဓါကိုသမီးလို့ယောက်ျားမုဒ္ဓါကိုယောက်ျားလို့မိန်းမမုဒ္ဓါကိုမိန်းမလို့ဤလိုချွတ်ချွတ်ရင်းရင်းဖြင့်တရားဝါဒီကိုချင်းမြင်စေတယ်ပြောဆိုစေတယ်သုံးသုံးစေတယ်။ဒါကြောင့်တန်လျက်နဲ့သင်ညာတိတူတယ်လို့မြတ်စွာဘုရားကဟောပါတယ်။ဒီတော့ဒီတန်လျက်နဲ့တင်ညာအမှန်မှနေတဲ့ဒီတင်ညာတရားကိုတိုက်ဖြင့်နှိုင်အောင်ဘာလို့ရလဲအတိတ်နာကပိစုတ်ပံဣဇ္ဇဒဗိဒါစတဲ့21မျိုးသောအချင်းအပြည့်ဒီနေ့တဲ့ဒီတင်ညာတရားကိုအနိစ္စဒုက္ခအနတ္တလက္ခဏာရေသုံးတန်တင်ပြီးတော့ဒုနည်းနည်းဝိပဿနာရှုပါအဲ့ဒီလိုရှုခဲ့မယ်ဆိုလို့ရှိရင်ဒီအမှန်မှမှုတင်ညာတရားကိုကြော်လွန်လွမြောက်သွားနိုင်တဲ့စွမ်းအားရှိလာလိမ့်မယ်အဲ့ဒီတင်ညာတရားကိုကြော်လွန်လွမြောက်နိုင်ပြီဆိုလို့ရှိရင်တကယ်ကြီးဒီသံဃာဝဇ္ဇဒုက္ခကြီးမှမလွတ်နိုင်ဘူးလားလုံးရောက်သွားလိမ့်နော်ဒီတင်ညာတရားကြောင့်ပဲတကယ်ကြီးတွေဒီအိုးနဲ့မခွဲ့နဲ့ဒီအိမ်နဲ့မခွဲ့နဲ့ဖြစ်နေကြတာတကယ်ရဲ့ဒီတင်ညာတရားသာခြုံငင်းရာဖြစ်တဲ့နိဗ္ဗာန်ကိုမျက်မှောက်ပြုနိုင်မယ်ဆိုလို့ရှိရင်ခွဲ့နိုင်တဲ့စွမ်းအင်တွေပေါ်မလာနိုင်ဘူးလားပေါ်လာနိုင်တယ်ခွဲ့နိုင်မှလည်းတန်ត្រာဝဇ္ဇရဲ့ဒုက္ခကလွံ့မြောက်ကြမှာဖြစ်ပါတယ်မခွဲ့ရဲ့မခွဲ့နိုင်သေးဘူးဆိုလို့ရှိရင်ဒီတန်ត្រာဝဇ္ဇရဲ့ဒုက္ခကြီးမှာလွံ့မြောက်နိုင်ပါမလားမလွံ့မြောက်နိုင်ဘူးနော်အဲ့ဒီသင်တဲ့ခန္ဓာကိုဟောပြီးတဲ့အပိုင်းကြတော့မြတ်စွာဘုရားနောက်ထပ်မင်္ခရဲခန္ဓာကိုဆက်ပြီးဟောတယ်။နိယတပိပိခွေပုရိသောတာရတိကိုတာရကွေတိတာရပရိယေတနာစရမနောဒိနာကုထရိအာဒယဝနံပဝိတေယ။ဘိခဝေခြေတယံတို့နိယတပိဖြစ်တဲ့ဘိယာနှက်ခဲဘွေရာလောကဥပမာတိကတာရတိကိုအနှစ်ကိုအလုံးရှိသောတာရကွေတိအနှစ်ကိုရှာမိလေရှိသော
Sara Priyatana Anisha Mijin Godra Mano Lelelea Shido Purido Yaujadi Dina Tela Zwada Gutari Dumajigo Adaya Yuyue Wana Do Edwendo Bawi Deya Wanyao Dwaliya Yi Nego Loji Nide Yaujada U Nego Lai Bisha Kure Sari Lo Shia Kure Apai Ma Chamiyate Dumajitale Gambiro Do Edwin Wendo Abhi Wendo Ara Bapitale Todada Badiya Mahata Kadalai Kanda Uzono Ago Guga Sada Nodho Yaujadi Tata Toto U Edwin Nai Uzong Chong Madonna Adisa Sepsido Agogogazada Adwenai Pura Mayao Dedo Mahanagarle Kananga Pyodo Nigo Padeya Dwemiliya Yi Dore Mahne Laisha Laisha Dao Dwen Yau Dwaro Chongma Nide Adisa Sepsido Alema Pura Mayao Dede Mabyodo Nidro Mabyodo Nidro Vyan Dwa Dwebi Dwelaito Palo Dele Dwemina Mule Sindhiya Mule Siddhava Ake Sindhiya Ege Siddhava Pada Wodei Wini Bozeya Kamina Tunga Pyodo Nigo Mule Ayinai Sindhiya Chaliya I Mule Ayinai Siddhava Chata Biwe Ege Abhyanai Sindhiya Chaliya I Ege Abhyanai Siddhava Chata Biwe Pada Wodei Nga Pyo Bago Wini Bozeya Dalwazi Dalwazi Kwa Chaliya I Tuga Anigo Aloshita Ho Anigo Aloshita Adwa Chao Dinga Pyo Bini Le Dweko Ayinga Pya Apyaga Pya Pya Bire Achinga Chato Mabyo Bhadi Go Dakhwazi Dakhwazi Dalwazi Dalwazi Duga Khwacha Mabyo Bhadi Go Dalwazi Dalwazi Khwacha Lagde Chinga Bhafile Bodhada Bada Ode Vini Bhozaan Do Thakong Bhi Nari Ghese Agudo Dharam Bodho Yaujati Dada Tho Mabyo Bhi Bada Ode Mabyo Bhago Vini Bhozaan Do Dalwazi Dalwazi Khwacha Gati Shido Thakong Bhi Aga Gomya Dole Bhe Nari Ghese Yamiya Nailiya Dharam ane dhara goga kudo geseya kudo adhi geseya abhen maya naiva ani Mabyo bhenji go tapasi tapasi dalwazi dalwazi kwacha lade achingama ane go beloma maya naivu Agga kudo maya no? Ane suraro pyo bhoyato maluro Tamina takuma purito padiya nizahiya yonita uba brekhiya Kamina Tonga Pyotongi Go Saku Manda Saku Nyana Saku Koswata Namyota Myasi Amin Sido Purito Yaujati Padiya Jishu Liya I Nisayin Yasudu Saisa Jishu Liya I Yonita Nima Lama Abhya Upabrikya Pinyata Winsinyin Liya I Tata Dambata Dwa Nisaya Dwa Yonita Upabrikya Dwa Ritike Nyiwa Kayaya Joseki Nyiwa Kayaya Adarki Nyiwa Kayaya Kihi diya bhikha vikat likha di dharo Chantunga pyoto ji go ni pata do Jishuwe ni do ni zaya do sudu sasa jishuwe ni do Yoni do ni ma lama afi upa bhikha do Binyan da vinsin ni liya si do Tata to yaujya I tanda nai Chantunga pyoto ji di Ritke ni wa Annema mi achini huye talen khaye achin liya hi Tosuke Nyewa Anne Dara Duma Saitong Nede Diya Huye Dalin Khaye Achin Laliya I Adarke Nyewa Anne Dara Bama Mashi Huye Dalin Khaye Achin Liya I Rikhawe Chita Yandu Karli Khande Ngabyo Dungi Nai Dara Khaima Di Anne Dara Diya Di Kehi Diya Avema Pshinai Shinai Va Ani Nyam Yesi Shinire Bagati Myesi Aminle Shinire Yaujya Diyauka Dinga Pyo Rungi Go Nyande Sudu Saite Jishu Lekde Shinkama Dinga Pyo Rungi Re Ma Kaima Nide Nidara Bama Mashi Busura Dwabhi Dwebhi Bhajang Le Prikhawe Cheta Yadu Gartli Khande Nga Pyo Rungi Nai Dara Kaima De Nidara Diya Di Gai Diya Vema Pshinai Shinai Bahani Nga Pyo Bhim Shinire Kaima De Nidara Veluma Shafwe Dole Shafwe Lo Maya Naimu Eri Ubama Sakaya Go Hobiro Miaswa Vyaga Ubamaya Ani Net Tengkare Khanda Shuga Go Chalabhi Hobar No? Iwa Miwa Go Bikawe Ye Gesi Tengkara Dita Nagata Besopana Isa Dawa Vedawa Olari Gawa Dukumawa Inawa Mani Dawa Yadure Dandi Gewa Dham Bikhu Bata Dine Zayati Yoni Da Uba Brekati Dada Dham Bata Dandi Zayato Yoni Da Uba Brekato Ritake Nyewa Khayati Dosake Nyewa Khayati Adarake Nyewa Khayati Kehi Diya Bhikkhave Tengkhare Yesu Dharo Bhikkhave Chita Yanto Ewa Miwako I Upama Adu Dhali
ဒီဌာနကတ္တပိဿုပ္ပန္နအဋ္ဌကပိဿုပ္ပန်ဖြစ်သောယေကိစီသင်္ခါရလုံးစုံသောသင်္ခါရတရားတို့သည်၎င်းသစ္စာဓမ္မဝိဇ္ဇာတမူလီဖြစ်သောပိဋ္ဌာဝပိဋ္ဌာမူလီဖြစ်သောယေကိစီသင်္ခါရလုံးစုံသောသင်္ခါရတရားတို့သည်၎င်းဒီနာဝယုတ်ညံတိမူလီဖြစ်သောပဏိဒါဝမုမြတ်တိမူလီဖြစ်ကြကုန်သောယေကိစီသင်္ခါရလုံးစုံသောသင်္ခါရတရားတို့သည်၎င်း